နိုင်ခံဖို့အနိုင်ခံရဲဆိုတာဟိုအနိုင်ခံတဲ့လူရှိလို့လေသူတို့မပိုင်ဘာမှမဖြစ်ဘူးလေနော်ဟိုသူသာကိုလူဟိုကိုပဲချစ်တယ်သူ့ဘဝဒီကိုဘဝပဲလို့တတ်မှတ်ထားရင်တော့သူကဘသူပဲနိုင်နိုင်လေနော်ဟိုရှင်းရှင်းပြောလို့ရှိရင်လေဟိုအတွင်းမှာထားတဲ့ပစ္စည်းတစ်ခုကဟိုကိုထုတ်ပေးမှဖြစ်တာလေဟုတ်တယ်မလားကြုံတုံးလေးပြောချင်တာအဲ့လိုလူမျိုးကိုကချစ်တဲ့စိတ်နဲ့ပဲဖြစ်တန်ရောစင်ရှိလို့ပဲဖြစ်ဖြစ်မပြတ်နိုင်လို့ပဲဖြစ်ဖြစ်မိုင်းဖြစ်ခဲ့ပူတာ哦ဟိုလက်မလွတ်ချင်ဘူးကွာတိလာကို့နားမှာတတ်နိုင်သလောက်ဖြစ်နိုင်ဆွဲထားခြင်းလေဒါပေမဲ့ဟိုဘယ်လိုခေါ်မလဲအရင်တော့စကပုံလို့ချန်ခုံစားရှိတယ်လို့ခုံမှာပဲဟိုလောကကြီးမှာအဲ့ဒီပေးဆက်မှုဆိုတာလေတမိုးထားတဲ့သူပေါ့နော်လက်ခံတတ်တဲ့လူစီမှာပဲတမိုးရှိတာပေါ့ကိုကပေးလိုက်ပြီမဲ့အဲ့ပေးလိုက်တဲ့အရာကိုတဖက်ကလက်မခံချင်ရင်ဥမာပေါ့တံမိုးမထားပြလို့ရှင်ကိုပေးဆက်မှုအလက်ကားပဲအော်မိုက်ရိုပေါင်းနေတဲ့တငယ်ချင်းတွေရှိတယ်သူတို့ကအဲ့လိုမန်ရှင်တွေကော်ကော်ကြီးပြောတယ်သူတို့အပြန်အလှန်မိုက်ရဲ့ရည်ချင်တာလေရည်ချင်တော့သူတို့ကိုပြန်တော့ကိုကသူတို့ကိုပြန်တော့အဲ့လိုဖြစ်ချင်တော့တစ်မျိုးပြီးတစ်မျိုးပြောင်းပြီးတင်မယ်လို့ဆိုကိုကောင်းတယ်မှာကိုစဉ်းစားလို့ရတာရည်ရည်ပြီးတော့တင်တာအဒီမနေ့လည်းမန်နေလေးဆိုတင်တာ Facebook မှာဘာဖြစ်နေလဲတော့မကြီးမသိဘူးတော့ဆက်ဆိုမကြီးရလေဟို Facebook မှာမကြီးနဲ့ပတ်သက်တဲ့ post တင်တယ်ဒါမှမဟုတ်မကြီးတငယ်ချင်းပေါင်းစပ်နဲ့ရည်စရာနောက်စရာ post တွေတင်တယ်နောက်မကြီးအလုံးနဲ့ပတ်သက်တာတင်တယ်ပြီးရင်ဟိုသူများကိစ္စတွေမကြီးသိပြီးတော့မသိဘူးဝင်လည်းမကြည့်ဘူးပေါ့နော်အထူးသဖြင့်ဟိုမကြီးတို့ဒီကိုသားသမီးတွေကိုအတိုင်းဝိုင်းနဲ့ပတ်သက်တော့တည်တယ်ချားလူတွေတခါခါကြာရင်လေဘာဖြစ်နေလဲညာဖြစ်နေလဲဆိုတော့ဟဲ့ဟုတ်လားဟဲ့နင်တို့ Facebook မှာနာမည်ကြည့်နေနင်မသိဘူးလားဟဲ့ခါမသိဘူးတကယ်မသိရတာလေဟိုကတလားလောက်နေတော့မှနှစ်လားလောက်နေတော့မှကိုကသူများပြန်ပြောပါသိရတဲ့အခါမျိုးအဲ့လိုတွေဖြစ်နေဆိုတော့ဟို Facebook မှာဖြစ်နေတဲ့ပြဿနာတွေတော့မသိဘူးခုနစနိုက်ကျော်ဆိုတာဟိုမိုင်းကြီးတပည့်တွေကိုစနေတာအဲ့ဒါမြင်မိတာလေပထမမိုင်းဖြစ်တုံးရတော့ပေါ့နော်ကိုကိစ္စနဲ့ကိုဟိုဥပမာနှိုင်းပြီးပြောသူများကိစ္စမဟုတ်ဘူးနော်ကိုကိစ္စကိုပြောမိုင်းဖြစ်တုံးရတော့စနိုက်ကျော်လောက်တဲ့လူမိုင်းအရန်စိတ်ဆိုးတာပေါ့နော်ဒါမဲ့အချိန်ကြာလာတာနဲ့အမျှတဖြည်းဖြည်းချင်းခေါင်းအေးတဲ့အချိန်စိတ်အေးသွားတဲ့အချိန်ပြန်စင်းစားတော့အနိုင်ခံဖို့အနိုင်ခံရတယ်ဆိုတာဟိုအနိုင်ခံတဲ့လူရှိလို့လေသူတို့မပိုင်ဘာမှမဖြစ်ဘူးလေနော်ဟိုသူသာကိုလူဟိုကိုပဲချစ်တယ်သူ့ဘဝဒီကိုဘဝပဲလို့တတ်မှတ်ထားရင်တော့သူကဘသူပဲနိုင်နိုင်လေနော်ဟိုရှင်းရှင်းပြောလို့ရှိရင်လေဟိုအတွင်းမှာထားတဲ့ပစ္စည်းတစ်ခုကဟိုကိုထုတ်ပေးမှဖြစ်တာလေဟုတ်တယ်မလားအဲ့တော့ဟိုကိုရိုင်းကဘာလဲဟိုဝေလာတခြင်းတယ်လို့ပေါ့နေဟာဘာလဲကြိုးချင်းကြီးဖို့လမ်းပြသူပါအဲ့လိုဖြစ်နေမှာပေါ့နေဟာကြိုးချင်းကြီးဖို့လမ်းပြသူပါအဲ့လိုဖြစ်နေမှာပေါ့နော်သူလမ်းပြလို့ဒါနှိုက်လို့ရတာပေါ့နော်ဆိုတော့ဒါကဟိုလက်ခုပ်စာနှစ်ဖက်တီးမှမြည်တာပေါ့တစ်ဖက်တည်းတီးလို့မရဘူးလေနော်မာရီအခုနှိုက်သွားတဲ့လူကခုနပြောသလိုပေါ့အပြစ်တဝက်ရှိတယ်ကွာဟုတ်အနှိုက်ခံတဲ့လူကလည်းအပြစ်တဝက်ရှိတယ်ဒါပေမဲ့ကို့လူကအဓိကပဲကို့လူသည်ဟိုသူကို့ပေါ်မှာစီးမရှိတဲ့အတွက်ဟိုကြုံတုံးလေးပြောချင်တာအဲ့လိုလူမျိုးကိုကချစ်တဲ့စိတ်နဲ့ပဲဖြစ်တန်ရောစင်ရှိလို့ပဲဖြစ်ဖြစ်ဟိုမပြတ်နိုင်လို့ပဲဖြစ်ဖြစ်မိုင်းဖြစ်ခဲ့ပူတာ哦ဟိုလက်မလွတ်ချင်ဘူးကွာတိလာကို့နားမှာတတ်နိုင်သလောက်ဖြစ်နိုင်ဆွဲထားခြင်းလေဒါပေမဲ့ဟိုဘယ်လိုခေါ်မလဲအရင်တော့စကပုံလို့ပေါ့ချန်ခုံစားရှိတယ်လို့ခုံမှာပဲတိလာဟိုသူ့ရဲ့အချင်းဆက်ကြီးကပြောင်းသွားမှာမဟုတ်ဘူးအဲ့တော့အဲ့လူကိုဖန်ဆွဲထားလို့လေဘာမှမထူးဘူးလေနော်စိတ်ဆင်းရဲဟွာလွယ်လို့ဘာမှမဖြစ်ဘူးပေါ့နော်အဲမာရီရတော့လေဟိုအချက်မှာဟိုပေါ့နော်ဒီ physically အရာအသူ့ရဲ့အရာမောင်းကိုကြိုက်တယ်သူ့ရဲ့ရုပ်ကိုကြိုက်တယ်မာရီဆိုလို့ရှိရင်အဲ့လိုမျိုးသတ်မှတ်ချက်တွေရှိရပေါ့နော်နောက်ကြတော့အဲ့ဒါတွေကအဓိကမဟုတ်ဘူးပေါင်းကြည့်လိုက်ပေါ့နော်ပေါင်းကြည့်လို့သူ့စိတ်ထားဘယ်လိုရှိလဲကိုယ်စိတ်ထားဘယ်လိုရှိလဲသူ့ကိုယ်ပေါ်မှာဘယ်လောက်ပေးဆက်နိုင်မလဲကိုယ်သူ့ပေါ်မှာဘယ်လောက်သီးခတ်နိုင်မလဲအဲ့ပုံမှာမူတည်ပြီးတော့တန်ရောစင်နေနဲ့တိဆောက်သွားတာတော့ပို့ပြီးတော့ခိုင်မြဲမယ်လို့မာကြီးထင်တယ်။ဘာကြောင့်လဲဆိုတော့တယောက်နဲ့တယောက်ဟိုတိုးတက်စေခြင်းနဲ့စိတ်ရှိမယ်။ဟိုနစ်နာမှာကြောက်တယ်။အဲ့လိုမျိုးပေါ့နော်။ဟိုတယောက်ထက်တယောက်နိုင်တဲ့စင်းနဲ့မလုပ်ဘဲနဲ့ဘာပဲဖြစ်ဖြစ်နှစ်ဖက်မျှတွေတက်တဲ့လူဆိုလို့ရှိရင်တော့ဘာဖြစ်လက်တွဲတင်တယ်။နော်။အဲ့လိုတော့မာကြီးဟိုစဉ်းစားမိတယ်ပေါ့နော်။တစ်ချိန်လုံးကတော့လေအเจ้าညာတွေကလေငိုစရာအတိပဲအရန်ငိုရတယ်ပေါ့
ဒါပေမဲ့ဒီချိန်မှာပြန်စဉ်းစားလိုက်အထာတွေရည်စရာတွေဖြစ်တယ်။သိလားအတွေ့အကြုံပေါ့နော်အတွေ့အကြုံနဲ့ဖြတ်တန်းလာတဲ့အချိန်ကာလနဲ့ရောက်ရှိနေတဲ့အသက်အရွယ်နဲ့ကြတော့ဒါတွေကဟိုဘယ်လိုခေါ်မလဲဘာမှမဟုတ်တော့ဘူးဆိုတာပေါ့နော်အရင်တော့ငယ်တဲ့အရွယ်လည်းဖြစ်တယ်နောက်မိုက်အရန်အောင်မြင်ပြီးတော့အရန် proud ဖြစ်နေတဲ့အရွယ်မှာဆက်ဆက်ထိမခံအမားမခံအဲ့လိုမျိုးအဲ့လိုအမားမခံတဲ့အတွက်ဖြစ်ခဲ့တာလေပေါ့နော်အမားမခံဘူးဆိုတော့အဲ့လိုမျိုးကိုယ့်ရဲ့ဒီမန်နေဘာညာပေါ့နော်ရှိတာပေါ့လေဘာဖြစ်ငယ်တဲ့အရွယ်မှာပေါ့နော်ဆိုတော့ငါလုံနိုင်တယ်ငါဒီလောက်ကောင်းနေရသားနဲ့ငါဒီလောက်တောင်ဟိုလုတ်ပေးနေရသားနဲ့ငါဒီလောက်ချစ်နေရသားနဲ့ဆိုတာမျိုးရှိတယ်စိတ်ကဒါပေမဲ့ဟိုလောကကြီးမှာအဲ့ဒီပေးဆက်မှုဆိုတာလဲတံမိုးထားတဲ့သူပေါ့နော်လက်ခံတတ်တဲ့လူစီမှာပဲတံမိုးရှိတာပေါ့ကိုကပေးလိုက်ပြီမဲ့အဲ့ပေးလိုက်တဲ့အရာကိုဟိုတစ်ဖက်ကလက်မခံခြင်းရင်ဥပမာပေါ့တံမိုးမထားတဲ့လို့ရှင်ကိုပေးဆက်မှုအလကားပဲเนาะအဲ့လိုမျိုးပဲကိုလှုပ်ပေးလိုက်တဲ့အရာပေါ်မှာဩကိုစိတ်ထဲမှာတော့ဟာငါဒီလိုလေးလှုပ်ပေးလိုက်လို့ရှင်သူစိတ်ချမ်းသာသွားမလားပျော်သွားမလားဒါပေမဲ့အဲ့ပုံမှာအဲ့လိုမျိုးစိတ်ချမ်းသာသွားမလားပျော်သွားမလားဆိုတာတဲ့ဩသူငါ့ကိုကောင်းရှာပါလားငါ့ကိုလှုပ်ပေးရှာပါလားဆိုတော့မမြင်ဘူးနဲ့သူငါ့ကိုကြိုက်နေတာပဲဒီလောက်တော့လှုပ်ပေးရမှာပေါ့ဆိုတော့စိတ်နဲ့သူလက်ခံတယ်ဆိုရင်လည်းမာကြီးတို့ဘာမှမထူးဘူးလေဒါလေးကဆိုတဲ့အခါကျတော့ဒါရှင်းရှင်းပြောလို့ရှင်အချစ်ဆိုတာကတော့တယောက်နဲ့တယောက်ဟိုလိုရင်းတက်မှတ်မှုကအခြေခံပြီးဖြစ်ပေါ်လာကြပါတော့အဲလိုချင်းတက်မှတ်မှုရဲ့နောက်မှာခုနမကြီးပြောတဲ့လိုမျိုးပေါ့တယောက်နဲ့တယောက်နားလည်မှုတယောက်ပုံမှာတယောက်ဘယ်လောက်အနုနာခံနိုင်မလဲဘယ်လောက်ပေးဆက်နိုင်မလဲဘယ်လောက်သိခံနိုင်မလဲအဲ့ပုံမှာမူတည်ပြီးတော့ပေါ့နော်ရေရှည်မြဲကြတာပေါ့နော်အဲမကြီးကတော့ဟိုအခုကတော့ဟိုပေါ့၃မြို့လောက်ပြောင်းပြီးသွားပြီပေါ့နောက်ထပ်နောက်မြန်မာတိုင်းနိုင်ငံလုံးမကုန်ချင်းမကြီးမြို့တွေပြောင်းအောင်ပါပါဟုတ်မကြီးအခုနောက်ပိုင်းပေါ့နော်ဟို Facebook ပေါ်မှာဖုံထားပုံမကြီးစပြီးကြိုးစားတော့မယ်ပေါ့နော်ဆိုတဲ့အခါကျတော့ဟိုမကြီးခရီးသွားလို့ရှင်ပဲဖြစ်ဖြစ်ဥမာပေါ့ခရီးသွားနေမကြီးအခုဟိုအဆီဇင်လေးတစ်ခုပေါ့နော်ခရီးသွားရင်းနဲ့အစားအသောက်လေးလုပ်ဖို့အဆီဇင်လေးတစ်ခုပေါ့နော်မကြီးစိတ်ကူးထားတာလေးရှိရဲအဲ့ဒါလေးကတော့မကြီးတယောက်တည်းလည်းဖြစ်ဖြစ်မယ်ဟို model တွေယောက်ျားလေးလည်းပိုင်ပါမယ်ပေါ့နော်ဟိုခေါ်လို့မပိုင်လည်းမပါဘူးပေါ့နော်ဆိုတော့ကိုတော့လက်တွဲခေါ်มาပဲလေဟိုပါချက်မပါချက်သူတို့ပုံမှန်မှုတည်တာပေါ့နော်ဆိုတော့အဲ့လိုမျိုးတွေလုတ်ခုရှိတယ်နောက်မိုင်းလိတ်နောက်ထပ် booking လုတ်ထားတဲ့မင်္ဂလာပွဲတွေပေါ့နော်မင်္ဂလာပွဲတွေနောက်အလှပွဲတွေကိုလည်းမိုင်းလိမ့်တဲ့ပုံလေးတွေပေါ့နော်အော်ဗီဒီယိုလေးတွေရိုက်ပြီးတော့မိုင်းအဆက်မပြတ်တင်ပေးပါမယ်လို့ဟုတ်နောက်ထပ်ဟိုမိုင်းထွက်မဲ့ product တွေလည်းအများကြီးရှိပါတယ်လို့စောင့်မိအားပေးပါအောင်လို့